တဲ့ခင်ဗျားရဲ့ငြိမ်ချမ်းခြင်းတွေသင်တို့နင့်ရှိပါစေဖခင်တရားကောင်းစင်လေးကိုဘီကလဲပါဗမာလူခေါင်းသုံးပါလို့ပြောထားပါတယ်။ຫນ່ວຍ6ရဲ့တောက်ကြာနေ့တန်လူကာကြံအခန်းကြီး16အငယ်10ကံနေရှစ်ခွတ်တော်ပြောပြတဲ့သူ့ရဲ့ပုံပြင်လေးကဒီလိုပါ တခါကတတိယသူမှခန့်ထားတဲ့ဗန္နာစုတယောက်ရှိပါတယ်တတိယရဲ့အဥ္စပ်ပစ္စည်းတွေကိုတတိယမသိအောင်ဖျောင်းတီးနေသူပေါ့ဂျာလာတော့ဆွတ်ဆွဲတိုင်ကြက်တွေတတိသေးရောက်လာတယ်တတိကမင်းကိုအလုတ်ထုတ်မယ်အရေးယူမယ်ပြောတော့ "तू ကក្លင်ကချစ်ကြပြီပေါ့အလုတ်ပြုတ်အပြင်းရောက်ရင်ဒုက္ခရောက်မှာဂျိုးတွေးပြီအကျွေးတင်နေသူအရောက်တိုင်းကိုခေါ်ပြီ" กรุปี้ย่แม้อจุยเนออ๋องซีนฤ่มาช่อเยค้ายไลเตอะดิหลูหนีต้งไลดอตูอะลุลุ่แมอะตูอะลุ่ละ่แมบวะอะเปญยอกเยดีลูฤ่เนี่ยดีลูฤ่เนี่ยสะสั่นเยออเคบีบ่ดีบานาซูเยลุ่ยาหาไม่ก๊องบีแม้ตูอั่วตูตวยอเมี่ยวอเมียนชิเก่ลุตะทีกะร้องฉีจู้เก่บาเด่ father မြန်မီတဲ့ဒီ story လေးရဲ့အနှစ်ချုပ်စကားကတော့ the master praise the dishonor steward for his astuteness ဒီမယောသားတဲ့ဘဏ္နာဆိုရဲ့လူရည်လေချင်းကိုတတိေကတော့ချီးမွမ်းခဲ့ရတယ်ဆိုတဲ့၀ါကျပါပဲကျန်နေမှာသုံးထားတဲ့ English လို astuteness မြန်မာလိုလူရည်လေချင်းဆိုတဲ့စကားရပ်ဟာ ကောင်းနေစကားရက်လားလို့မေးစရာရှိတယ်။ astute is a positive ကောင်းတဲ့ဇကလုံးပါလို့ it means clever, perspicacious, intelligent သူ့အဓိပ္ပာယ်ကတော်တယ်၊လေတယ်၊အမြင်ရှိတယ်။ဉာဏ်ကောင်းတယ်လို့အဓိပ္ပာယ်ရတာဆိုတော့လေ astute from latin ဘာလဲ? latin ဇကလုံးကဆင်းလာတဲ့ဒီဇကလုံးဟာ เบลูเปลี่ยนท้ายซิแล้วสรว่าซัมวันนะวิทอะกุดเฮดออนแดร์โชลเดอร์สลาตินบาดาဇာကာကနေဆင်းလာတဲ့ဒီဇာကလုံးရဲ့အတ္ထပေကလည်းပခုံးတွေထက်ခေါင်းကောင်းတဲ့သူတယောက်တဲ့ဒါကြောင့်ခရစ်တော်ဒီပုံဥပမာကိုပြောပြခြင်းရဲ့အတ္ထပေကရှင်းပါပြီဗန္ဒာစုရဲ့လောက်ရက်ကိုအတူယူဖို့မဟုတ်ဖဲခေါင်းကောင်းတဲ့သူရဲ့လူရေလဲပါတ်နှက်ခြင်းကို อตุอย uh, ู่จ้ะผู้บะเวเอ็กเซมเปิล1อุปมานัมเบอร์1เอเนถาธนาตะคู่มาตาวันจะตรงก็เกยยิงอโพจีอพวาจีดิโกจ้องอยากพูอองสุบีฟาเธตาวโมก็นี่อเลขอลาแก่ผู้เดตรุดุริก็พะนัดมะซี้ตัดจ๋าเอดาเนเปียวหย่าอองเมเกยยิงหลูโพเกยยิงหลูเวเปียวณีจาตรุดุริก็ ဖုန်ကြီးမကလို့ဘာကြီးပဲဖြစ်ဖြစ်ညမာလို့ပြောတဲ့ခါနေနဲ့ငါနဲ့ပဲပြောတယ်သလားဒါနဲ့ចောင်းရောက်တော့ကိုတိုင်းပဲဖနှက်သွားဝဲပြီးသူတို့ကိုបေးស៊ីတယ်အမေပြောလိုက်သေးတယ်និဖနှက်ជីរីငါတို့မស៊ីတတ်ប่าហ៊ូដែរហេမស៊ីលុမយកហ៊ូនេនររីဖုန်ကြီးស៊ីយកနေတာញុយកနေတာလို့ហោយ៉ាងដែរអេចောက်ចောင်းដែរចောင်းវិញដែរมาတော့ស៊ីប่าដែរနောက်မှာអပြែងក ပါအပြင်းကဗုဒ္ဓဘာသာဝင်တွေပြန်ပြောင်းมาတည်ရတယ်အပားတဲ့အပားเจ้าကလူကြီးတွေဖက်ဖက်ไก่ပြီးရဲ့မျိုးမျိုးရဲမှာလမ်းရှောက်နေတာတွေ့တယ်တဲ့แก่มักยอအဲ့ล่ะกูเล่တယ်ลูกขอပါတယ် Example 2อุปมา2เออ๋อซင်းจี้ပြီးเปลี่ยนละได้70ครั้งเจ้าซาลิปั้นจันเนี่ยมาถ่ายกูนี่แหละ ว่าซักก็แลตุ๊ดๆเนี่ยบ่งาถ้าชะเพียงนี้เป้ไอ้งัวบ่รู้เปลี่ยนได้อ่ะงาถ้าชะเพียงนี้ไอ้งัวบ่รู้เปลี่ยนได้น่ะเอออดอเจ้างูพี่တော့ตุอาจารย์ยะซัวแหะทุกกูตุပြောလိုက်တာกาตอบีงูนี่โลไม่ทุร่อบูงูนี่โลไม่ทุร่อบูพุ่งจี๋กึบปีเปลี่ยนได้เออไอ้ชี้ยောက်တော့ตู่อเมียวတွေ့แหะ တကာကြီးလည်းမတွေ့ပါလားတကမကြီးအမေကအိမ်ထဲကိုလှမ်းអော်လိုက်တယ်ឧ zin ရေកូនရင်ပြန်လာပြီထွက်လာတဲ့အဖေឧ zin ကအာអော်ទွာလာကိုရင်အဲဒုတ်လှမ်းပေးတဲ့အမေကအသေးသာတီးឧ zin ਨੇ ဒီဥပမာလေးမှာตาလဲកောင်းကောင်းတယ်လို့အဖေလဲកောင်းကောင်းပါလေအဲ့ဒါကို လူရေလက်ချင်းလုခေါ်ပါတယ်ခွတ်တော်ဟာသူ့ရဲ့ပုံပြင်လေးကိုတန်လူကအခန်းကြီး16အငယ်၈ကစကားလေးနဲ့အဆုံးသတ်ထားပါတယ်လောကီသားတွေဟာလောကီအမှုကိစ္စကိုဆောင်ရဲ့ရာမအလင်းရဲ့တားမြတ်ထဲပုံပြီးကျွမ်းကျင်ပါနှက်ကြတယ်လို့သုံးသက်ပြောဆိုခဲ့ပါတယ်လောကီသားတွေရာလောကီကိစ္စတွေမှာကျွမ်းကျင်ပါနှက်မှုရှိတယ်လို့မျိုးခွတ်တော်ဟာ ตุ๊ต้าทมิจนรุก็วุ่นญีเรื่องกฤษสารริมาจวนจินป้าหน่มุฉี่เซจินบาเรอลินเนี่ยต้าทมิริมุตูมะเซไดไลเซ่โลมะผิดปูมะโคไดไลโคโลมะยากอูอลินเนี่ยอหม่าอหม่าเนี่ยอหมั่นอซูเนี่ยอกอเนเนี่ยญะอนลอนลดีเนี่ยแจ่งขันเยส่่สั่นจินเป็ดตะโบเตียาริหา ကျွန်တော်တို့အရှိကိုအမြဲတမ်းရောက်ရောက်လာတတ်ပါတယ်ရွေးချယ်ခွင့်ကကျွန်တော်တို့လက်ထဲမှာပါရှိစွာသောပါသူဘုရားဘုကပေးလာသောရွေးချယ်ခွင့်ကိုခေါင်းသုံးပြီးလိန်မာပတ်နှက်စွာအုံချတ်တတ်ကြပါစေအာမေ